two. One, two. Echo me, Annie, I'm doing, no? So, Pien. One, two. Ah, Kong Labi. Ah, Kong Labi. Okay. So, Chino Nine, Lame, but Tau Chan Yama, Chino Ru, Uchain Ru, Ima Dream, no? So, Sia Trigger or Charabrinian, Yoga Pit Day. So, Tau Chan Nima led to the Qua Chino Ru. เสียใจโนเองโลกไปขอเลยอ่ะจ้ะเสียใจโลกไปก็เสียใจมาด้วยมาชื่อเด็ดจ้ะเนี่ยเลยเนาะสักคนหนึ่งนายมาไม่ปูวานเองลูกจันโนเชิงเขาเนาะยาบุชิบาลีเนี่ยอเมนจ้ะคนอะไรมาเตยยามอ่าเลวเลยยามาชื่อตาดีตบีดีเอเมนเอเมนจ้ะคนอะไรจันโนสุดท้ายเนี่ยสักยาวเนาะ ก็มีแต่พระกุโรกุเตจิสุเตเนกุโรตาตมิโรกุอเมริกันกุโรสกับพี่อวบาร์เลยนี่ใจเลวต้นเต็มบาร์เลยที่นี่กุโรเยชีโรมามาตาตมิโรลาบาร์เลยกุโรเยอัตเตเนพี่วาร์เลยนกปัตโตกุตองจาบาร์เลยมีอะไรบาร์เลยจนุเรียวุ่นยันหลงดกากุโรเทมเพื่อหาทาบาร์เลยกุโรจนุโรกุสกับพี่อวบาร์อเลมปีต้นเต็มบาร์ และโดนไอ้อันนั้นเนี่ยเข้ามายิ่งชุบนามานายชิมอนสุดต้องสกัดนั่นไปพี่อาเมนแล้วเวลาเยอะก็จะเช่นนกเสบีบ่าวเอเมนพยายามเข้ามาเจนแต่ยังอัตตาเรามาแต่ยาวาซีลูกแล้วเวลาเยอะนกเสบีบ่าวเอเมนเอเมนฮาเลลูยาเนเนลีพยองพี่บ่าวอาเมนอาเมนวันต่อไปสอดีนี้จันโรปะกงเซนเนลงจุ่มเลยสุย ทีนี้ก็รอเต้อเทมาบารีเน่พี่นี่เดเลยเต้อเทมาบารีเน่พี่นี่เดเลยสุดเลยกาวเซเน่จนรู้นั่งลงจุ่มมาพี่บารีสุดรอจนรู้ลงเขยได้ปากกันนี่ปากกูลีลานี่เลยสุยเพลปีเน่สตอมาชีเดจังเว้เต้โนดีอัลโลชิซิจิงอะไรกาวอาจารย์จิซิจิงอะไรกาวเต้โนอเทไน เสด็จนารออาเปียบจุดเปลี่ยนดอกตัวกาพยายามจะเข็มปีดีลุลงเขยได้ปากกันนี่จันโรลีลานีบารีจันโรลูสุรากาลีกูสนานเนี่ยกูแต่เช่นเจน่าเฮ้ยล่ะแม่ล่ะฮะติมานาวกูสนานใจกูตัวจริงเนี่ยกูลูกจริงเนี่ยแต่กูเล่าอย่าอะไรบ้าบ้าพี่เลสสิจีนัดตะขาดรีมีอาตัวมันเปลี่ยนเนี่ย มีบารีต่อมางัดตางัดตัวมีมิดเชียงงัดชนีบีสุดหนักมีบาปเช่นนี้ลูกทำไมอัดเท่ากันมีบาปเช่นนี้เลยมันรวยบุพยูเจเนอเจ็บเบียร์ลูสระก็กู้เชียงงัดเนี่ยกู้ตัวเจเนกู้สันนันเนี่ยกู้บาปเช่นเลยใครยินเจเนปกุรีเบ้จะเป็นแม่ดีนี่จันโรลีลานี่เรนโนกบัตวาบาลเลสุเรคามา จนรู้ยศสันดานเนี่ยกูยศตุยตานเนี่ยอัตชินด้วยรอปุ๊บเปียจิ้มเลยทับย่อไล่ไหมชินชินลีเบ้ไปเลยปุ๊บเปียจิ้มเลยพี่ป๋าทีนี้พยานที่เก่งจนรู้ก็ปุ๊บเปียจิ้มเนี่ยนี่ก็มาช่องสิจิ้มบูฮาเลลูยาทาวรากาลามาจนรู้ยศอัตตธรรมยินดีอัตชินจิ้มเดมาทาวรากาลามาตีเมมิงลานเนี่ยจนรู้ก็อัตชินสิจิ้มเนี่ยฮาเลลูยา เจ้าพยานที่เก่งโกรธใจงั้นจันโอรุกุนี่ได้บาลูปีนี่เลยสุจันโอรุยะอัจจตตาเทอร์มาพยานที่เก่งอัลโลชีเดอัจจตตาโกจันโอเชนตันนายบุพยานที่เก่งนิตเตเดอัจเจเนจันโออัตเตชนายบุยันตัวจันโอมลูนายบุจันโอมัตตานายบุคุณาจันโอพิอบีบีจันโอรุกาลีกูใจเดอัจเจงโอเบกูนิตเตเดตีเด ลูกศิษย์มารวมมาคุกตัดเจ้าหมดเจ้าเทนี่จีพยายามตีเลยพยายามไม่ใช่ละใช่เลยพยายามไม่มีอะไรเนี่ยแต่พี่แม่บาปเชื่อเลยกูใจทีนี้จะโดนมีตาสุดจนโนรุกูอยากขออาเนี่ยกำเนิดเจ้าพยาเนตเตเตอัจจตตาจนโนรุมเชื่อตับ วันตาเสียสกากะบาลเลสุยเขาเนี่ยเจ็บพยาก้าเจนุอัลลูชิจิจังอันเขา
အကျင့်ကျင့်စီခြင်းကလည်းကောင်းတယ်။သင်တို့အထဲကနေစေတနာတော်အပြည့်ပြုပြင်တော်မူတော်သူကဖခင်တခင်ပေးရီဟာလေလုယာ။ရှင်နေကျွန်တော်အထဲကနေဖခင်နှစ်သက်တဲ့အတ္တဖခင်အလိုရှိတဲ့အတ္တဖခင်ကျင့်စီခြင်းနဲ့အတ္တကိုရှင်သန်နိုင်ဖို့ရန်အတွက်ဖခင်ကိုယ်တိုင်ကပဲကျွန်တော်အထဲကနေအသက်ရှင်လှုပ်ဆောင်ပေးနေတယ်လက်ခုပ်တီးမှထိုတခင်ကိုဂုဏ်ပြုရအောင်ကျေးဇူးတင်တယ် Thank you Lord အာမင်ဒါကြောင့်ကျွန်တော်တို့လွန်ခဲ့တဲ့အပတ်မှာဗာပြောခဲ့လဲဆိုတဲ့အခါကျတော့ဖခင်တခင်အလုံးလုံးနိုင်ဖို့ရန်အတွက်ကျွန်တော်တို့ကိုရော့ထံပါလို့ဖို့လွားလဲဆိုရင်ကိုယ့်ရဲ့အတ္တပေးအပ်ဖို့လွားပါတယ်လွန်ခဲ့တဲ့ပတ်မလာနိုင်တဲ့သူတွေအတွက်အနှဲငယ်အစာပြုပေးခြင်းဖြစ်တယ်ဘာကြောင့်လဲဆိုကျွန်တော်တို့တောက်လျှောက် series ကိုတွားဖို့ရှိပါတယ်ဖခင်ရဲ့ရှိတော်မောင်းမှာကိုယ့်ရဲ့အတ္တကိုပေးအပ်ဖို့လိုအပ်ပါတယ်။ဒါကြောင့်နှုတ်ကပတ်တော်တုတ်တန်ထဲမှာဗာပြောလဲဆိုငတ်သားတဲ့။ဗာတယ်လေ။ငတ်သားတင့်ရဲ့နှလုံးကိုငတ်အားပေးလို့။အဲ့ဒီစကလုံးလေးသိကောင်းတယ်။ငတ်သားတဲ့ဗာတယ်လေ။ငတ်သားတဲ့ကြည့်ကျွန်တော်တို့ဖခင်သားသမီးတွေရဲ့အတ္တအထဲမှာကောင်းကင်အဖနဲ့ကျွန်တော်တို့ရဲ့ relationship ကိုပြောနေတာကျွန်တော်တို့ရဲ့ဆက်ဆံခြင်းကိုပြောနေတာငတ်သားတဲ့ဒီနေ့ကောင်းကင်အဖကဘာပြောနေလဲဆိုသူ့သားသမီးတွေရဲ့အတ္တကိုပဲသူတောင်းဆိုတာကျန်တဲ့သူကိုမပြောဘူးငတ်သားမိရဲ့နှလုံးကိုငတ်အားပေးလို့ဒီနေ့ကျွန်တော်တို့ဟာယေရှုခရစ်တော်အဖြစ်ဖခင်တခင်ရဲ့သားသမီးတွေဖြစ်ခွင့်ရတယ်ဟာလေလုယာဒီနေ့ဖခင်သားသမီးဖြစ်တဲ့သားသမီးတွေရဲ့အတ္တမှာဒီနေ့ကောင်းကင်အဖဘာပြောလဲ My child ငါသားငါသမီးမင်းရဲ့နှလုံးကိုငါကိုပေးဒီနေ့ကျွန်တော်တို့ကောင်းမြတ်တဲ့ဖခင်ကဘာကြောင့်ကျွန်တော်တို့ရဲ့အတ္တအထဲထဲမှာအရေးကြီးဆုံးကံတာဖြစ်တဲ့နှလုံးသားကိုမှတောင်းရတာလဲဘာကြောင့်တောင်းရတာလဲရည်ရွယ်ချက်ရှိတယ်ဟာလေလုယာကျွန်တော်တို့ဗမာစကားပုံမှာရှိပါတယ်စိတ်သွားတိုင်းစိတ်သွားတိုင်းကိုပါနော်ဗမာစကားပုံပြောတာစိတ်သွားတိုင်းကိုပါတယ်ဒီနေ့ကျွန်တော်တို့ရဲ့အတ္တအထဲမှာစိတ်ကမန်နေဂျာဖြစ်တယ်ပြောကြအောင်စိတ်ကဘာလဲထပ်ပြောလိုက်မယ်နော်လူဟာဝိညာဉ်ဖြစ်တယ်ပြောပါဦးလူကဘာလို့လဲအဲ့ဒီဝိညာဉ်လူက boss ဖြစ်တယ်ပြောကြပါလဲ boss တခင်အစ်မန်ယနေ့တင်းကိုတင်းကြည့်ကျွန်တော်ကိုကျွန်တော်ကြည့်လိုက်တဲ့အခါမှာဝိညာဉ်ကလူစစ်အဲ့ဒီလူစစ်က boss ဖြစ်တယ်တခင်ဒါကြောင့်မို့ဖခင်တခင်ကရောမ5:19ထဲမှာပြောတဲ့အတိုင်းကိုယ့်ရဲ့အသက်တာမှာယေရှုခရစ်တော်အဖြစ်စိုးစံဖို့ရန်အတွက်ဖခင်လိုရှိတာ။ဟာလေလုယာ။ကျွန်တော်ရဲ့အသက်တာကိုလေဖခင်တခင်ကယေရှုခရစ်တော်အဖြစ်စိုးစံဖို့လိုရှိတယ်။ဝိညာဉ်ဟာလူစစ်ဖြစ်တယ်။အဲ့ဒီဝိညာဉ်လူစစ်ထဲမှာဖခင်တခင်ဘာထည့်ပေးလဲဆိုစိတ်။အဲ့ဒီစိတ်ကဘာလဲဆိုရင်မန်နေဂျာဖြစ်တယ်။ဘောစကဘာလို့လဲဆိုရင်ဝိညာဉ်တခြားတင်တဘောပေါက်ပါထပ်ပြောလိုက်မယ်ကျွန်တော်တို့တွေ့ရတဲ့ကိုခန္ဓာကျွန်တော်တို့ဘာလဲဒီကိုခန္ဓာဘာလို့ခေါ်လဲဆိုအလုတ်တမပြောကြပါလဲတခါလေးကျကျွန်တော်ပြောင်းပြန်ကြီးဖြစ်ဘောစကမန်နေဂျာကိုအမိန်ပေးရမှာမန်နေဂျာကအလုတ်တမကိုအမိန်ပေးရမှာအခုပြောင်းပြန်ကြီးဖြစ်နေအသက်ရှင်ခြင်းတည်းမှာအလုတ်မာကသူတာတောင်းတာတဲ့အတိုင်းကမန်နေဂျာလိုက်လို့ပြောင်းပြန်ကြီးတွေဖြစ်ကုန်တာအခုအသက်ရှင်ခြင်းထဲမှာဝိညာဉ်တော်ဖျားအလင်းပေးပါစေဟာလေလုယာတောင်းကျွန်တော်တို့ရဲ့အသက်တမဖျားတခင်ကကျွန်တော်တို့ကိုအလုတ်လုပ်ဖို့ရန်အတွက်အတွင်းကနေအပြင်ကိုလှုပ်တာဖြစ်ပါတယ်အာမင်ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ကဖျားကကျွန်တော်တို့ဘာတောင်းလဲငါသားတဲ့တင်းရဲ့နှလုံးကိုငါအားပေးလို့ဖခင်ကိုပေးလိုက်ခြင်းကအတိတ်ပဲပါလဲဆိုဖခင်ကိုယ်တိုင်ကကိုတော့ကျွန်တော်အသက်တာအထဲမှာကိုတော့တခင်ကို
ကိုယ်တော်ကိုယ်တော်တိုင်ကျွန်တော်အသက်တာထဲမှာအရှင်အနေနဲ့စိုးစံပါနေရာယူပါလို့ကျွန်တော်အနေနဲ့ခွင့်ပြုလိုက်ခြင်းဖြစ်တယ်။ဟာလေလုယာ။အရန်ရေးကြည့်တယ်နော်။ဘုရားရှင်နာမဘုန်းကြီးပါစေတော့။ကဲကောင်းပြီလွန်ခဲ့တဲ့အပတ်ကကျွန်တော်တို့ပေးအချင်းအကြောင်းကိုကျွန်တော်ပြောခဲ့တယ်။ဘုရားကိုခွင့်ပြုလိုက်ခြင်းဖြစ်တယ်။အခုဒီနေ့ကကျွန်တော်တို့ဘာကိုဆက်သွားမလဲလို့ပြောတဲ့အခါကျတော့ကျွန်တော်တို့ရဲ့အသက်တာထဲမှာဖခါကိုခွင့်ပြုပြီးတဲ့အခါမှာဖခါကကျွန်တော်တို့ပါဆက်လုပ်ပေးနေတယ်လေကော်လော်တဲအခန်းကြီး3ပိုက်ငယ်16ကိုကျွန်တော်တို့အတူတကွဖတ်စီခြင်းပါတယ်။ဟိုစံပိုက်ရှိမလားမပြောတတ်ဘူးเนาะကော်လော်တဲ36ကိစ္စမရှိကျွန်တော်ပဲဖတ်မယ်ဟလာခရစ်တော်ဤနှုတ်ကပတ်တရားဒီပညာအမျိုးမျိုးနဲ့တင်တို့အထယ်၌ကြွယ်ဝစွာတည်နေ၍တင်တို့ဒီဆာလံတစ်ချင်းမှစသောဓမ္မတချင်အမျိုးမျိုးအပြင်အချင်းချင်းတို့ကိုဆုံးမသွန်သင်ခြင်းတတိပီးခြင်းကိုပြု၍နှွညွန့်တော်စိတ်နှလုံးနဲ့ဖယားတခင်ရှိတော်၌သင်တယ်လျော့ပတ်စွာတချင်းဆိုကြလောဘုရားရှင်နာမဘုန်းကြီးပါစေကျွန်တော်တော့နေလိုက်ဆိုရအောင်ခရစ်တော်ဤနှုတ်ကပတ်တရားတော်ဒီပညာအမျိုးမျိုးနဲ့တင်တို့အထဲ၌ကြွယ်ဝစွာတည်နေ၍ခရစ်တော်ဤနှုတ်ကပတ်တရားတော်ဒီပညာအမျိုးမျိုးနဲ့ကျွန်ုပ်တို့အထဲ၌ကြွယ်ဝစွာတည်နေ၍နှုတ်ကပတ်တော်ဖြစ်ဖျားခင်ကောင်းကြီးရှိပါစေဒီနေ့ကျွန်တော်တို့ကကိုယ့်ကိုအသက်ပေးပြီးချစ်တဲ့သခင်ကိုကျွန်တော်တို့ပေးအပ်တဲ့အခါမှာသခင်အမတန်မှဝမ်းသာပါတယ်ဘာကြောင့်မို့လဲအဲ့ဒီ surrender life ပေးအပ်တဲ့အတ္တကသခင်အလုံးလို့ဖို့အကောင်ဆုံးဖြစ်ပါတယ်အာမင်ကျွန်တော်လွန်ခဲ့တဲ့အပတ်ကျွန်တော်ပြောခဲ့တယ်ကိုယ့်ရဲ့ဘဝကိုကိုဘယ်လောက်ကောင်းအောင်ကိုယ့်ရဲ့စန္ဒနဲ့ဘယ်လောက်ကြီးမားချက်ထားမလဲထားစမ်းဖခါရဲ့ကြီးမားချက်နဲ့ဖခါရဲ့အကြံစီနဲ့ကျွန်တော်ရဲ့အကြံစီနိုင်ရှင်လိုက်ရင်ဘဒုအကျံစီပိုကောင်းမလို့ထင်လဲ။ဒါပဲ။နှုတ်ကပတ်တော်ထဲမှာပြောပြီးပြီ။ငါရဲ့အကျံစီကတဲ့။မင်းတို့ရဲ့အကျံစီထက်လကောင်းငါရဲ့အကျင့်ကမင်းတို့ရဲ့အကျင့်တက်ကောင်းတာ၍မြင့်နေဖယားပြောပြီးတာ။ကျွန်တော်တို့ကမြေကြီးအကျံစီပဲမြင်ရတဲ့အရာကိုပဲမြင်တတ်တာ။ဖယားကျွန်တော်တို့ပေါ်မှာထားတဲ့အကျံစီကယခုဘဝနောက်ဘဝဘဝနှစ်ခုအတွက်ဟာလေလုယာ။ဒါကြောင့်ဖယားကသူ့တာသမီးတွေရဲ့အသက်တာထဲမှာဘာလို့ပေးနေသလဲဆိုတဲ့အခါကျတော့ကျွန်တော်တို့ရဲ့နှလုံးသားထဲမှာခရစ်တော်ရဲ့နှုတ်ကပတ်တော်တရားတော်နဲ့ကြွယ်ဝစွာတည်ရှိစေခြင်းနဲ့ဖယားတခင်အလုတ်လုတ်ဖို့ရန်ကျွန်တော်တို့အားလုံးတဘောကြတယ်ဟုတ်လားလုတ်စေခြင်းနဲ့ဖယားကျွန်တော်ရဲ့အသက်တာအထဲမှာကိုရောနေရာယူပါကျွန်တော်တို့ဆန္ဒရှိဖယားကအလုံးလုံးဖို့ရန်အတွက်လည်းပဲကျွန်တော်တို့ရဲ့အသက်တာအထယ်ထဲမှာအလုံးလုံးတဲ့နေရာပါလဲဆိုသူကိုယ်တိုင်သူ့ရဲ့အသက်နဲ့ပြည့်ဝတဲ့စကားခရစ်တော်ရဲ့နှုတ်ကပတ်တော်တရားလို့နှုတ်ကပတ်တော်ထဲမှာရေးထားတယ်အဲ့ဒီခရစ်တော်ရဲ့နှုတ်ကပတ်တော်တရားကကျွန်တော်တို့ရဲ့အသက်တာအထယ်ထဲမှာကြွယ်ဝစွာတည်နေပါစေဘာကြောင့်မို့ကျွန်တော်တို့ရဲ့အသက်တာမှာကြွယ်ဝစွာတည်နေခိုင်းတာလဲသိလားခရစ်တော်ရဲ့နှုတ်ကပတ်တော်တရားတော်ကတည်နေတဲ့အခါကျမှကျွန်တော်တို့ရဲ့အသက်တာထဲမှာခရစ်တော်ရဲ့တဘောတဘာဝထွက်ပေါ်လာစရာအကြောင်းရှိတယ်။ထပ်ပြောမယ်။ခရစ်တော်ရဲ့တဘောတဘာဝထွက်ပေါ်လာစရာအကြောင်းရှိတယ်။ကျွန်တော်တို့ရဲ့အသက်တာအထဲထဲမှာလေလူသူမသိတဲ့ကျင့်စိုးလေးတွေ။ဒါပြောမယ်။တခါလေးကြိုက်ကိုကိုကိုတော့မကြိုက်တဲ့အကျင့်လေးတွေမရှိလား။ရှိတယ်။ကိုလေးအဲ့ဒီကနေလွတ်ခြင်းနဲ့ကိုလေးလွတ်ခြင်းနဲ့လွတ်လား။မလွတ်ဘူး။ခဏခဏလဲနောင်တရပြေးနောင်တရ။ဘာဖြစ်တာလဲကိုရောကိုရောအခုလေးတင်တောင်းပန်လိုက်တဲ့ခဏလေးဆိုပြန်ဖြစ်ပြန်အခုလေးတင်တောင်းပန်လိုက်တဲ့ခဏလေးဆိုပြန်ဖြစ်ပြန်ဒီမှာကြည့်ကျွန်တော်တို့ရဲ့အတ္တထဲမှာအ
ကျင့်စိုးလေးတွေညင်စိုးလေးတွေထွက်ဖို့ရအတွက်ကတတိထပါတခင်ယေရှုပြောတဲ့စကားလုံးလေးကျွန်တော်သွားမြင်အောင်မိတယ်မတ်တဲအခန်းကြီး7ရောက်လာတဲ့အခါမှာပုပ်ကူတူအကြောင်းပြောတယ်အဲ့ဒီပုပ်ကူတူကဘာဖြစ်လဲအစပိုင်းကသူစီမှာနှဆိုးတကောင်ပဲရှိတာအဲ့ဒီနှဆိုးတကောင်ကတူထင်းနေထွက်သွားတာထွက်ပမှန်အဲ့ဒီနှဆိုးကလည်းလဲတယ်လဲတယ်လဲတယ်ရှောက်လဲတယ်တွေ့ချောက်တဲ့နေရာမှာသူဝင်နိုင်တဲ့နေရာရှိသလားဆိုမှရှောက်လဲမတွေ့နောက်ဆုံးကြတော့သူဘာပြောလဲဟဲငါအခုနားမဲ့နေရာလည်းမရှိငါအရင်ရှိခဲ့နေရာမှာငါသွားကြည့်အောင်မယ်ပြန်ကြည့်တဲ့အခါတော့အဲ့ဒီပုံကိုထဲမှာဘာလို့ထားလဲရှင်းလင်းထားတယ်မတဲစနစ်မှာပြောနေတာရှင်းလင်းထားတဲ့အခါကျတော့ဒီတကောသူတယောက်ထဲဝင်တော့တာမဟုတ်သူ့ထက်သာပြီးဆိုတဲ့ခဏကောင်းကိုပါဝင်ချသွားတာတကြောင်တခင်ရှုကဘာပြောလဲသူ့ရဲ့ဖြစ်ပျက်တာဟာတဲ့နောက်ဖြစ်ဟန်ဟာတဲ့ရှေ့ဖြစ်ဟန်တဲ့တာ၍ဆိုးတယ်ဒီနေ့ကျွန်တော်တို့ရဲ့အတ္တအထဲထဲမှာတော့ကြမို့နှဆိုးကကျွန်တော်တို့ကိုလာကြည့်တဲ့အခါမှာကျွန်တော်တို့ကိုကြောက်တာမဟုတ်ဘူးဒီမှာကြည့်ကျွန်တော်တို့အထဲမှာတေချင်းမံကိုနှဆိုးရဲ့ခေါင်းကိုချိတ်ပြီးတာနှဆိုးကိုအောင်ခဲ့ပြီးတာတေချင်းမံကိုအောင်တဲ့ခရစ်တော်ကကျွန်တော်အထဲမှာရှင်သန်နေတဲ့အခါလာကြည့်တဲ့အခါမှာအိုးသခင်ပြောင်းသွားပြီသခင်ပြောင်းသွားပြီကျွန်တော်ရဲ့ life ထဲမှာသခင်ကကျွန်တော်မဟုတ်တော့ခရစ်တော်ဟာကျွန်တော်ရဲ့အရှင်ဖြစ်သွားတယ်ကျွန်တော်ရဲ့သခင်ကျွန်တော်ကိုစိုးစံတဲ့သခင်ဖြစ်သွားတယ် hallelujah တကြောင်အဲ့ဒီခရစ်တော်ကိုမြင်တဲ့ခါကျတော့ကျွန်တော်ရဲ့အတ္တတရမှာထီလုံးမရတော့ဖျားရှင်တော်မှာပုံကြည့်ပါစေဒီနေ့တော့ကျွန်တော်ရဲ့အတ္တမှာဖျားကဘာဖြစ်စေခြင်းလဲဆိုတဲ့ခါကျတော့သူ့သားသမီးတွေရဲ့အတ္တအထဲမှာသူရဲ့ပြေဝခြင်းနဲ့ကျွန်တော်တို့ရဲ့အတ္တအထဲမှာပြေဝပေးနေတယ်ဟာလေလုယာကျွန်တော်တို့ရဲ့အတ္တမှာဖခင်ရဲ့နှုတ်ကပတ်တော်ကိုထဲထားတဲ့ထဲထားတဲ့အခါမှာအဲ့ဒီနှုတ်ကပတ်တော်ရဲ့ပြေဝခြင်းရဲ့အနှစ်တာရကိုကျွန်တော်တို့ရဲ့အတ္တမှာခံစားရလိမ့်မယ်နှုတ်ကပတ်တော်ကအသက်ရှင်စေတယ်နှုတ်ကပတ်တော်ကပြုပြင်စေတယ်နှုတ်ကပတ်တော်နောက်တစ်ချက်လောက်ဟိုဆလ16ကိုတစ်ချက်လောက်ရှိမယ်ဆိုရင်ထွန်းပေးပါဦးအတူတကွာဖတ်စီခြင်းတော့ဖြစ်ပါတယ်ဖတ်ကြအောင်တင်းနေတော့ထောင်ရဖျားဤတရားတော်ဒီစုံလင်ဒီဖြည့်၍စိတ်ဝိညာဉ်ကိုပြုပြင်တတ်ဤထောင်ရဖျားဤတည်တည်ခံတော်မူချက်ဒီဟုတ်မှန်ဒီဖြည့်၍မလိမ္မာတော်သူတို့ကိုလိမ္မာစေတတ်၏ဟာလေလုယာနှုတ်ကပတ်တော်တဲ့ဖျားတခင်ကျေးဇူးတင်ရအောင် Thank you Lord Thank you Jesus ထောင်ရဖျားရဲ့တရားတော်တဲ့နှုတ်ကပတ်တော်ကိုပြောတာဖြစ်ပါဆုံးလင်းဒီဖြစ်၍စိတ်ဝိညာဉ်ကိုဘာလို့ပြေးလဲပြုပြင်ပေးတယ်ကျွန်တော်ရဲ့စိတ်တဘောထားစိတ်ကောက်နေလားစိတ်ပုတ်နေလားမနာလိုဝန်တို့ဖြစ်နေလားအရေးမကြီးဘူးကိုကိုကိုရောမပြုပြင်နိုင်ဘူးဒါပေမဲ့ဖယားတကယ်တရားတော်ဒီတဲ့ဆုံးလင်းတော်ကြောင့်တဲ့ကျွန်တော်ရဲ့စိတ်ဝိညာဉ်ကိုပြုပြင်ပေးတယ်ကျွန်တော်ရဲ့ဘာကိုပြုပြင်ပေးလဲဖျားရှင်နာမပုံကြည်ပါစေဒီနေ့ကျွန်တော်တို့ကိုယ့်ရဲ့အတ္တအထဲထဲမှာကိုမလုံနိုင်တဲ့ခန္ဓာကျွန်တော်မလွန်ဆန်နိုင်တဲ့အရာကိုစိတ်ပူစရာအကြောင်းမရှိတော့ဒီနေ့နှုတ်ကပတ်တော်တရားတော်ကကျွန်တော်ကိုဘာလို့ပေးနေလဲကျွန်တော်ရဲ့စိတ်ကိုပြုပြင်ပေးနေတာဘလို့ပြုပြင်ပေးနေအဲ့ဒီနှုတ်ကပတ်တော်ကနေရာရလာတဲ့အခါမှာပြုပြင်ပေးနေတာဟာလေလုယာအဲ့ဒီနှုတ်ကပတ်တော်ကပဲဘာလို့ပြီးတယ်လဲဆိုရင်ဆက်ဖတ်တဲ့ကမှာထောင်ရဖြဲတက်တေခံတော်မူချက်ဒီဟုတ်မှန်ဒီဖြစ်မလိမ္မာတဲ့သူကိုလိမ္မာစေတယ်ချစ်တော်မိတာစုလူလိမ္မာဖို့ရန်အတွက်မတတ်နိုင်ဘူးအခြားမပြောနဲ့ကိုတော့မတတ်နိုင်ဘူးကျွန်တော်အမြဲတမ်းပြောတာယနေ့ကျွန်တော်ကိုဖန်ဆင်းတဲ့သခင်ကပဲကျွန်တော်ကိုလိမ္မာပေးနိုင်တယ်အာမင်ကျွန်တော်ကိုဖန်ဆင်းတဲ့သခင်ပဲကျွန်တော်ရဲ့အတ္တမှာချိုးတဲ့နေတဲ့ဥစ္စာကျွန်တော်ရဲ့အတ္တမှာဟာနေတဲ့ဥစ္စာကျွန်တော်ရဲ့အတ္တတရမှာမညီမညွတ်ဖြစ်နေတဲ့နေရာမှာဖန်ဆင်းရှင်ကပဲကျွန်တော်ကိုပြုတ်ပြင်ပေးတာဒီနေ့ထိုနှုတ်ကပတ်တော်တရားတော်ကကျွန်တော်ရဲ့အတ္တအထဲမှာမလိမ္မာတဲ့သူကိုလိမ္မာစေတယ်ဒါအစ်မတန်မှဖယားတခင်သူ့သားသမီးတွေရဲ့အတ္တတရမှာဖယားတခင်ရဲ့ကြည်စူးတော်မဆပေးနေတာဖြစ်ပါတယ်အာမင်ဟာလေလုယာဒါဆိုယနေ့ကျွန်တော်တို့ရဲ့အတ္တအထယ်ထဲမှာကိုဘာနဲ့ဖြည့်နေတယ်လဲ
ထပ်ပြောခြင်းပါတယ်ဒီနေ့နှုတ်ကပတော်ထဲမှာကျွန်တော်ကြားတဲ့အခါမှာဖယားသခင်ရဲ့နှုတ်ခရစ်တော်ရဲ့နှုတ်ကပတော်ကကျွန်တော်ရဲ့အတ္တထဲမှာကျွဲဝါစွာနေရာယူပါစေတကြောင်ဖယားသခင်ကျွန်တော်ရဲ့အတ္တထဲမှာအလုံးလုံးနိုင်ဖို့ညာအတွက်ကျွန်တော်ဘာထင်တတ်ကြလဲဆိုတဲ့အခါမှာကျွန်တော်ရဲ့အတ္တထဲမှာဖယားသခင်နေရာယူဖို့ညာအတွက်ကိုယ့်ရဲ့အတ္တတအားမှာသူ့ဖန်နေသူဖြစ်လိမ့်မယ်လို့ထင်ကြတယ်။ No. ထပ်ပြောမနော်။ 100% ကျွန်တော်ရဲ့အတ္တတအားမှာကိုတော့လှုပ်ပေးပါဆိုမှဖယားကိုလွန်ခဲတဲ့ဘက်ကကျွန်တော်ပြောပြီးပြီ။ကျွန်တော်တို့ကအနှံခြင်းအတ္တ surrender အတ္တကိုအရင်ပေးအပ်ဖို့လိုအပ်တယ်။အဲ့ဒီပေးအပ်ပြီးတဲ့အခါကျတော့ဖယားကသူ့ရဲ့အသက်ရှင်စေတဲ့နှုတ်ကပတ်တော်အသက်ရှင်စေတဲ့ဝိညာဉ်တော်ကကျွန်တော်တို့အတ္တအထက်မှာနေရာယူပြီးမှသူ့ရဲ့စကားတော်အဖြစ်သူ့ရဲ့အသက်တာအဖြစ်ကျွန်တော်တို့ရဲ့အတ္တမှာမလိမ္မာတဲ့အရာတွေကိုလိမ္မာစေတယ်။မလွတ်မြောက်နိုင်တဲ့ကန္တာတွေထဲမှာလွတ်မြောက်စေတယ်။ဖယားရှင်နာမှာဘုန်းကြီးပါစေ။ဒါကြောင့်ကျွန်တော်တို့ရဲ့အတ္တအထက်မှာဗာနဲ့ဖြည့်နေတယ်။ဒီနေ့ဖယားသခင်ဖြည့်စေခြင်းတဲ့ဥစ္စာကသူရဲ့အသက်ရှင်တဲ့နှုတ်ကပတော် ਨੇ ဖြစ်ပါတယ်အာမင်အာမင်โอเคဒါနဲ့ပတ်သက်ပြီးမှဒီနေ့ကျွန်တော်ပြောမယ့်အထဲမှာအောက်မှာဖြည့်ပါလို့ပြောတဲ့အခါမှာဘာနဲ့ဖြည့်ဖို့လိုရလဲဆိုတော့နှုတ်ကပတော် ਨੇ ဖြည့်ဖို့လိုရတယ်ပြောကြပါနဲ့လေလက်ဝဲလက်ရကိုနှုတ်ဆက်ပေးပါနှုတ်ကပတော်ကိုဖြည့်ပါလို့တင့်ရဲ့အတ္တတာမှာနှုတ်ကပတော် ਨੇ ဖြည့်ပါကဲကျွန်တော်တို့သဘောပေါက်ပြီနှုတ်ကပတ်တော်ကြွယ်ဝစွာရှိပါဆိုတော့ဖြည့်ရတော့ကျွန်တော်တို့ရဲ့အတ္တအထက်မှာခုနကကျွန်တော်ပြောကျွန်တော်တို့ကလေဖယားနဲ့ပြည့်ဝခြင်းဆိုတဲ့အထက်မှာလေကျွန်တော်တို့ရဲ့ idea ကိုဖယားပြောတဲ့စကားနဲ့ပြုပြင်ဖို့လိုအပ်တယ်ဒါပြောမနော်ကျွန်တော်တို့ရဲ့အတ္တကိုဖယားတခင်ပြောတဲ့စကားနဲ့ဘာလို့ဖို့လိုရလဲဟုတ်တယ်ကိုယ့်ရဲ့အတ္တမှာအလုတ်လုတ်ခွင့်ပေးဖို့လိုအပ်တယ်ဖယားရဲ့နှုတ်ကပတ်တော်နဲ့ဖြည့်ပါလို့ပြောတဲ့အခါမှာနှုတ်ကပတ်တော်ဖြစ်တဲ့ချမ်းစာကိုမဖတ်ဘဲနဲ့ကိုယ့်ရဲ့အတ္တတာမှာပြေဝစရာအကြောင်းရှိလားထပ်ပြောမနော်ကျွန်တော်တို့နေလွန်ခဲ့တဲ့နှစ်တုန်းကကျွန်တော်အသင်းတော်ထဲမှာတနှစ်မှာတစ်ချိန်ချမ်းစာအုပ်ပြီးဖို့ရန်အတွက်အပိတ်ခဲ့ပါတယ်ကျွန်တော်ယုံကြည်တယ်တော်တော်များများကတော့ပြီးမယ်လို့ကျွန်တော်ယုံကြည်တယ်ကျွန်တော်စကားပြောကြည့်တဲ့အခါမှာတော်တော်များများပြီးကြတယ်တပိမဲ့မပြီးတဲ့တာသမီးတွေကိစ္စမရှိပါဆက်ပြီးကုံအောင်ဖတ်လိုက်ပါအာမင်ကုံအောင်ဖတ်ဖတ်ပြီးရင်ဒီနှစ်ဇန်နဝါရီလပဲရှိပါသေးတယ်ကက်ချပ်ပြန်ပြီးမှမီအောင်လိုက်ပါကျွန်တော်တို့ရဲ့အတ္တတာမှာကျွန်တော်တို့လေဖယားတခင်နဲ့တော့ပြေဝခြင်းနဲ့ကျွန်တော်တို့ကလေခွေးနေခြင်းနဲ့ဒီတိုင်းပဲကြားမယ်အာကြီးကြီးဝိညာဉ်ကြီးကမှကျွန်တော်တို့ရဲ့အတ္တအထဲထဲမှာဖယားတခင်ကကျွန်တော်တို့ကိုဖြည့်ပေးပါတယ်ဒါပေမဲ့ကိုယ်တိုင်ရဲ့အတ္တမှာစားတော့ခြင်းလည်းမရှိဘူးဆိုတော့ကျွန်တော်တို့ဘလို့ဖယားရဲ့ဖြည့်ပေးခြင်းခံရမှာတော့ဒီကြောင့်ဒီနှစ်2020မှာလည်းပဲနှစ်တိုင်းကျွန်တော်တို့ဖတ်ဖို့ရန်အတွက်အားပေးခြင်းလည်းဇန်နဝါရီလပဲရှိပါသေးတယ်နောက်မကျသေးပါဘူးနှုတ်ကပတ်တော်ကိုတူတကွာဖယားလက်ဝဲလက်ရောက်တစ်ချက်တော့ပြန်နှုတ်ဆက်ပေးပါအောင်နှုတ်ကပတ်တော်ကိုအစအဆုံးလို့ဒီနှစ်ပြန်ဖတ်ရအောင်နဘေးကိုလည်းနည်းနည်းနှုတ်ဆက်ပေးပါဦးခုနကျွန်တော်တို့နှုတ်ကပတ်တော်ရဲ့အနှစ်သာရကိုကျွန်တော်ကြားခဲ့တယ်နော်နှုတ်ကပတ်တော်မိအထဲမှာကြွယ်ဝစွာရှိနေပါစေတဲ့အဲ့ဒီနှုတ်ကပတ်တော်မလိမ္မာတဲ့သူကိုလိမ္မာစေတယ်တဲ့ဟုတ်တယ်မလားအဲ့ဒီနှုတ်ကပတ်တော်ကျွန်တော်ရဲ့စိတ်ဝိညာဉ်ကိုပြုပြင်ပေးတယ်တဲ့ဟဲ့ကောင်းကြီးမင်္ဂလာတွေမြောက်များစွာကြွားပြီးမှနှုတ်ကပတ်တော်ပြုပြင်ပေးတယ်ကျွန်တော်ကိုလိမ္မာစေတယ်လို့ပြောမှအဲ့ဒီနှုတ်ကပတ်တော်ကတော့ကိုမသိတယ်လို့ပါလေဖတိဖတာနေအစီပြေပါမလား No ရှင်နေကျွန်တော်ရဲ့အတ္တတာမှာကျွန်တော်ရဲ့တွေးတာခန္ဓာအတွက်ပြောစရာမလိုကျွန်တော်တွေးတာခန္ဓာအတွက်ကျွန်တော်ဘာလို့တတ်ကြလဲအသက်ရှင်ရည်တည်ဖို့ရန်အတွက်စားပါလို့ပြောစရာမလိုခြေတော့ကလေရှာစားတတ်တယ်လက်ကလည်းဘလိုဘလိုရောက်သွားမှမသိမျက်စိကလည်းဘလိုဘလိုနော်တချိန်တုန်းကဆိုတည်တယ်မလားကြောင်ရင်ထဲမှာထည့်ထားတဲ့ဥစ္စာလीညစာနော်မိခင်ကမတွေ့ဟိုးကြောင်ထဲမှာတပိမဲ့ဘလို့ဘလို့ရောက်သွားမှမသိငကြော်လေးကဟိုးကြောင်ထဲမှာလည်းတွေ့တယ်ဗျာ
ပြောခြင်းတဲ့အတိတ်ပဲကကျွန်တော်ရဲ့ခန္ဓာကိုယ်အတွက်ကတော့ပြောစရာမလိုခြားစားတတ်တယ်ခန္ဓာကိုယ်အတွက်ဘာလို့တတ်လဲဒါပေမဲ့ကျွန်တော်ရဲ့အတ္တမှာဝိညာဉ်အတွက်ကျွန်တော်တို့အစစာရလာဒီနေ့ကျွန်တော်ရဲ့အတ္တမှာဖယားတခင်ကသူ့တာသမီရဲ့အတ္တနဲ့အလုတ်လုတ်တဲ့အခါမှာဖယားကသူ့ရဲ့အတ္တနဲ့ပြေဝတဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ကစားစီခြင်းနဲ့အဲ့ဒီနှုတ်ကပတ်တော်စားတဲ့အခါကျမှအဲ့ဒီနှုတ်ကပတ်တော်ရဲ့အနှစ်တာရကကျွန်တော်အထဲကနေရှင်းတန်လာမှာဖြစ်တယ်အာမင်ဒီနေ့အဲ့ဒါဘာလို့ခေါ်လဲဆိုအဖို့ခါလို့ခေါ်တယ်ဗါတယ်လေကျွန်တော်တို့ရဲ့တက်တာထဲမှာလေဘယ်ကနာပဲဖြစ်ကြည့်ပါလောကမှာအောင်မြင်ခြင်းလိုခြင်းတယ်ခွေနေလို့အောင်မြင်ခြင်းရလားဒါလောကောက်ပြောတာနော်စီးပွားရေးကန္တာမှာပဲဖြစ်ဖြစ်ဘယ်ကန္တာမှာပဲဖြစ်ဖြစ်ဘယ်ကန္တာမှာပဲဖြစ်ဖြစ်အောင်မြင်ခြင်းလိုခြင်းဘာလို့ရလဲကိုယ့်ရဲ့အတ္တအထဲထဲမှာတိချဘာလို့ရလဲစီကံထားပြီးမှစနစ်တကျစူးစမ်းပြီးမှလှုပ်ဆောင်ရအဲ့လိုစူးစမ်းတာတောင်မှများတော့အဖြစ်ကြရှုံးတာကိုယ်ယီမန်တဲ့အတိုင်းမဖြစ်တာများပါတယ်အ ਨੇ ကျင်းတာဖြစ်တာပါဒီနေ့ကျွန်တော်တို့ရဲ့အသက်တာကဖယားကသူ့တာသမီတွေရတာကျွန်တော်ရဲ့ခွန်အားကျွန်တော်ရဲ့အစွမ်းအစနဲ့ပဲစူးစမ်းလှုပ်ဆောင်ဖို့ရန်အတွက်မဟုတ်ဘူးသူကိုယ်တိုင်ကျွန်တော်နားမလဲတဲ့နေရာမှာကျွန်တော်မလှုပ်နိုင်တဲ့နေရာမှာကိုတော့ကျွန်တော်ဆန္ဒရှိတယ်ကျွန်တော်အထဲမှာကိုတော့လှုပ်ဆောင်ပေးပါဒီနေ့ဖယားရဲ့ဝိညာဉ်တော်ကကျွန်တော်အထဲမှာနိုးစော်နေတယ်ငါတာငါသမီခမ်းမင်းကအစာကျွေးခြင်းနဲ့မင်းကဝါစွာကျွန်တော်ကျွေးခြင်းနဲ့ဝိညာဉ်တော်ကအထဲမှာပြောနေတယ်ဒါပေမဲ့ကျွန်တော်ကဘာမလုပ်ဘူးလဲတော့တော့မှမလုပ်ဘူးဆိုရင်အဆင်မပြေဘူး။ဟာလေလုယာ။ဟာလေလုယာ။ကြောက်ရအောင်။ဝိညာဉ်အစာစားနေလားလို့လဲဝဲလဲရအောင်တစ်ချက်လောက်။ခန္ဓာကိုကျွန်တော်မပြောတော့ခန္ဓာကိုတော့ကျွန်တော်တို့အမြဲတမ်းစားနေကြ။ပြောမနေနဲ့။စားလုံးလုံးတော့ကိုယ့်ကိုယ်တစ်ခါလေးကြိုက်မှန်ထဲမှာတွားကြည့်။မလီရှော့ရတော့မယ်ရှော့ရတော့မယ်။ဖြစ်လာဖြစ်လာ။ကဲဒီမှာကြည့်ခန္ဓာအစာမစားရင်ဘာဖြစ်လာလဲလူတယောက်အာဟာရချို့နေလာတယ်မှန်တယ်အာနေလာတယ်ထပ်ပြောပါဦးတော့ဝီပိန်လာတယ် very good ဒါတနှုတ်ကပတ်တော်ဆင်ခြင်နှလုံးတွင်းနေ very good ပြောစရာရှိသေးလားခုခံအားကြလာမယ်ဟုတ်တယ်အများကြီးပြောမယ်ဆိုရင်အများကြီးလာအောင်မှာ very good ကဲတရက်လောက်အစာမဆိုင်ပါဖြစ်လာလေ။ဟုတ်တယ်။လူကလေကကြီးကကြောင်ကြလာတာ။ကိုပဝင်းကျင်မှာဒေါ်ရထွက်ချင်ဘူးမှထွက်ဖို့လည်းမမြင်ဘူး။ကိုကိုတိုင်ပတ်နေတာ။ဟဲ့ကိုလက်ရှိတဲ့ခြေတော့ရှိကိုမနေကိုလှုပ်စားပါလား။ကြည့်လူကလေအစာမစားရင်ခုနပြောတဲ့အတိုင်းအာနေလာတယ်ခုခံအားကျဆင်းလာတယ်စိတ်မမှန်လာတော့တယောက်တော့သူကကျွန်တော်တို့အင်္ဂလိပ်စာသင်ပေးတဲ့အခါမှာဒီကအသင်းတော်ကအရင်တော့ကျွန်တော်အင်္ဂလိပ်စာသင်ပေးတဲ့ class ရှိတဲ့အခါကျတော့ဗိုက်စာတဲ့အခါမှာလူတွေပါဖြစ်တတ်တယ်လေညီလေးတယောက်ကပါပြောဗိုက်စာတဲ့အခါမှာလူတော်တော်ထက်တယ်ဒီတော့မလို့နဲ့အရှိလေဘိုင်းကိစ္စမဖြေရှင်းမင်းနဲ့အလုတ်ခိုင်းကြည့်အာရပောက်ကွဲတော့တာကြည့်ကျွန်တော်တို့ရဲ့ကိုခန္ဓာထဲတိုင်မှာအစာမစားဘူးဆိုရင်ကိုခန္ဓာကအာနေလာတယ်ချီနေလာတယ်ခုခါကြဆင်းလာတယ်ပြင်ကိုစိတ်ကလည်းကြကြီးကြောင်ဖြစ်လာတယ်ဘဒုကိုပဲလိုက်ဘတ်ပြီးမှဟလာရိပ်ရမလို့ဖြစ်နေအဲ့ဒါပါလဲဆိုတဲ့အခါမှာဒီကျွန်တော်တို့ရဲ့ကိုယ်ခန္ဓာထဲမှာတောင်မှအစာမစိုင်းဖြစ်ပြက်လာတဲ့နောက်ဆက်ဆူဂျိုးတွေပိုဆိုးလာတာကဂျောကဘရဖြစ်ပြီးမှကိုယ့်ရဲ့အတ္တတရမအန်ဒီရအောင်ရှိလာတယ်။ဒါကျွန်တော်တို့ရဲ့ကိုယ်ခန္ဓာတစ်ခုပဲကျွန်တော်ပြောသေးတာ။ဒါပေမဲ့ကျွန်တော်တို့ရဲ့ဝိညာဉ်ကိုအဲ့ဒီလောက်ထိမြင်ဖို့အရေးကြီးတယ်။အဲ့ဒီတည်းမှာကတာ၍မြင်ဖို့လဲဖယားတခင်ဒီနေ့ကျွန်တော်တို့စကားပြောနေတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ဝိညာဉ်ကလေတရက်လောက်အစာမစားတာများအမလီပြင်းအောင်ပြင်းသေးတယ်။တရက်ကိုတလားလောက်ဖြစ်ချင်တာတချို့ကဒီကသားသမီးတွေမပါဘူးဟာလေလုယာ
ျွန်တော်ရဲ့အတ္တတမဝိညာဉ်ရေးရာထဲမှာလည်းပဲကျွန်တော်ရဲ့အတ္တတမဖယားကနေ့တိုင်းကျွန်တော်တို့ကိုကြွေးနေတယ်ဟာလေလုယာဒါကြောင့်သခင်ယေရှုပြောတဲ့စကားအရင်ကောင်းတယ်သခင်ယေရှုကဘာပြောလဲဆိုရင်မတ်သဲလေးလေးရောက်လာတဲ့အခါမှာအာမင်ယေရှုတင်တယ်မတ်သဲလေးလေးရောက်လာတဲ့အခါမှာလူဟာတဲ့မုတ်အားဖြစ်တာအသက်ကိုမွေးရမည်မဟုတ်ဘူးဖယားတခင်မိန်တော်မူတော်စကားတော်အားဖြင့်အသက်ကိုမွေးရမည်ဟုချမ်းသာလာသည်ပြန်ပြောတော်မူ၏တဆဒံဆဒံကလာတာဒီမှာကြည့်တခင်ယေရှုကစုံစမ်းခြင်းခံဖို့ရန်အတွက်ဝိညာဉ်တော်ကဥဆောင်သွားတာရပောင်း40တတိအစာရှောင်ပြီးတဲ့အခါမှာစံစံမှာပြောလဲဆိုရင်သခင်ယေရှုကမွတ်သိမ့်ခြင်းလို့ရောက်တယ်ဗါတယ်လေမွတ်သိမ့်တယ်ဆိုအေမတမစားတယ်မွတ်သိမ့်တယ်ဘိုက်စားတယ်ဆိုစားတယ်ဆိုပြီးရောပေါ့မွတ်သိမ့်တယ်ဆိုစားတာကဲလွန်သွားပြီလွန်ကဲသွားပြီအဲ့ဒီခါကျမှစဒမနက်ကလာပြီးပါလို့လဲမင်းဖျားသားပဲဘိုက်စားနေတာကျောက်ကိုမုံလုပ်ပြီးစားကြည့်ကျွန်တော်တို့ရဲ့အသက်တာထဲမှာအင်မတန်မှအရေးကြီးတဲ့ဖယားတကယ်ဒီမှာကျွန်တော်တို့ကိုဘာနားလဲစီနေတယ်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ဟာလောကမှာတွားလာတဲ့အခါမှာကျွန်တော်တို့ကဒီသွေးသားခန္ဓာတစ်ခုကိုပဲကြည့်ပြီးမှအသက်ရှင်ဖို့အတွက်မဟုတ်စာဒမနကကျွန်တော်ရဲ့သွေးသားခန္ဓာကိုလာရောက်ထိုးကျွေးလိမ့်မယ်။ကျွန်တော်ရဲ့ဝိညာဉ်အစာထဲမှာဝိညာဉ်အာဟာရမရှိဘူးဆိုရင်ဒီသွေးသားခန္ဓာနောက်ကိုလိုက်သွားလိမ့်မယ်။ဒါပြောမနော်။စာဒမနကအခုမလုပ်နေလဲဆိုတခင်ယေရှုကိုသွေးသားခန္ဓာကိုမင်းပိုက်စားနေတယ်လေ။ကြောက်ကိုမုံလုပ်ပြီးစားလိုက်။သူကသွေးသားခန္ဓာကိုမလုပ်ပြီးနေရလဲ။လာထိုးကျွေးနေတာ။တပိမဲ့တခင်ရှုပါပြောလေလူဟာတဲ့မုတ်အားဖြစ်တာအတက်ကိုမွေးရမယ်မို့ပြောချင်တာလူဆိုတာအဲ့ဒါကိုတဘောပေါက်တော့မယ်ကျွန်တော်ထပ်ပြောမလို့လူဆိုတာဝိညာဉ်လူစစ်ကျွန်တော်နောက်ကနေလိုက်ဆိုရအောင်အကျွန်ုပ်ဒီဝိညာဉ်လူစစ်ဖြစ်ဒီအဲ့ဒါ boss လို့ခေါ်တယ်တခင်လူစစ်ဒါကြောင့်လူဒီမုတ်အားဖြစ်တာအတက်ကိုမွေးရမည်မဟုတ်ဘူးတဲ့ဖယားတကယ်မိန်တော်မူတော့စကားတော်ကြည့်ကျွန်တော်ရဲ့ဝိညာဉ်လူစစ်ကလေဖယားသားသမီးတွေဖယားရဲ့အသက်ကိုရတဲ့ဖယားသားသမီးတွေကျွန်တော်ရဲ့ဝိညာဉ်အစာကဖယားရဲ့နှုတ်ကပတ်တော်အစာဖြစ်ပါလေ hallelujah ကြည်ဖယားရဲ့နှုတ်ကပတ်တော်အစာကိုစားတဲ့အခါမှာကျွန်တော်ရဲ့ဝိညာဉ်လူစစ်ကကျွန်တော်ကိုဘလောက်ပဲသွေးသားရဲ့ရတာခံဖို့ရန်အတွက်သွေးသားကိုကျွန်တော်ကိုလှုပ်ဆော်ပေးမယ်အဲ့ဒီသွေးသားကနေကျွန်တော်ကြော်လွားအောင်မြင်ခွင့်ရှိတယ်ဘာကြောင့်မို့လဲဝိညာဉ်လူစစ်ကအစာစားထားတော့ကြောင့်ဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာအာမင်တကယ်မို့ကျွန်တော်ရဲ့အတ္တတမစံစာဖန်ရင်တောင်းလေးကျွန်တော်အားပေးပြစေဒီမှာပြောတဲ့နှုတ်ကပတ်တော်ကကျမ်းစာထဲမှာဘာပြောတယ်လဲဆိုလူဟာမုတ်အားဖြစ်တာအသက်ကိုမွေးရမည်မဟုတ်ဘူးတဲ့ဖယားတခင်မိန့်တော်မူသည်များအားဖြင့်အဲ့ဒီထဲမှာပြောတာဖယားတခင်မိန့်တော်မူတဲ့ဇာတ်ဆိုတာလေကျွန်တော်ဗမာလူဖတ်ရင်ကဒီလိုပဲပြီးသွားပြီဒါပေမဲ့မူရင်းထဲမှာကျွန်တော်တွားလိလာတဲ့အခါကျမှဖယားမိန့်တဲ့ဇာတ်ဆိုတာကအဲ့ဒီအချိန်မှာအဲ့ဒီအခါမှာဖယားတခင်စားစီခြင်းတဲ့ဖယားရဲ့အထံတော်ကနေတက်ရောက်လာတဲ့Rhema word လို့ခေါ်တယ်။ဘာတဲ့လဲ။ဒါမူရင်းစကားကိုပြောတာ။ Rhema ဆိုတာကအဲ့ဒီအချိန်အဲ့ဒီအခိုက်အတန့်မှာဖယားကကိုယ့်ကိုအလင်းပေးဖွင့်ပြပြီးမှကိုယ့်ကိုကျွေးတဲ့စကား။စံစာကိုကျွန်တော်ဖတ်တဲ့အခါမှာရေးထားတဲ့စံစာကိုဘာလို့ခေါ်လဲဆိုရင် Logos လို့ခေါ်တယ်။ဟုတ်ပြီနော်။စံစာသားပေါ့။ဒါကြောင့်မို့ဒီချမ်းစာအုပ်ကိုကျွန်တော်တို့ဖတ်ရင်ဖတ်ရင်ဖတ်ရင်
ဖယားတခင်ရဲ့ဖွင့်ပြခြင်းအလင်းမရှိဘူးဆိုရင်ကျွန်တော်တို့ရဲ့အတ္တဓမ္မနားကိုမလဲဘူးတပည့်ကျမ်းစာကိုဖယင်းဖယင်းနဲ့ဖယားရဲ့အလင်းဖွင့်ပြလာတဲ့အခါကျတော့အရင်တော့ကျွန်တော်ဖတ်တာပဲနားမလဲဒါပေမဲ့အခုဖတ်တော့ဘာဖြစ်လဲကိုယ်တွေ့အိုးဖယားရဲ့အလင်းဖွင့်ပြခြင်းခံရတဲ့ကဖယားတခင်ကျွန်တော်ကိုကြွေးတဲ့အသက်ရှင်တဲ့လက်လက်ဆက်ဆက်ကိုစားသုံးတဲ့အခါကျတော့အိုးကိုယ်တော့ဝမ်းမြောက်ခြင်းဖြစ်နေတာကိုယ်တော့ဝိညာဉ်ထဲမှာမင်္ဂလာဖြစ်နေတာအကြောင်းမို့ကျွန်တော်တို့စံစာဖတ်တဲ့အခါမှာဖယားရဲ့အလင်းဖွင့်ပြခြင်းခံရဖို့လိုအပ်တယ်အာမင်တခြားမပြောနဲ့တစ်ခုလေးကျွန်တော်ဥပမာအရင်ပြောမယ်ဥပမာတစ်ခုပြောချစ်ချင်းမြတ်တာဗာလဲလူတိုင်းချစ်ချင်းမြတ်တာဆိုတဲ့အလင်းဖွင့်ပြခြင်းတစ်ခုပဲနော်ထလိုက်တဲ့ခါကျတော့အချင်းချင်းချစ်ကြလို့ချစ်ကြလို့ဆိုတော့ဟာကိုကလည်းဘာဖြစ်လဲဖယားရဲ့စကားနာတော့ကျွန်တော်လေးကြိတ်ပြီးမှသွားချစ်တာမချစ်နိုင်လဲသွားချစ်တာမခွင်းလို့နိုင်လဲသွားခွင်းလို့တာမင်းကချစ်တယ်နော်ဆိုရေးလဲသွားချစ်တာဟိုဟိုဟိုတယောက်ကလည်းနားကိုမလဲဘူးဟိုတယောက်ကလည်းကိုဘာဖြစ်လဲဟာပြန်စော်ရောကိုကိုရေးလဲတွေ့ရောဟာဟိုခန်းစားရရောဒါနဲ့ဖယားပြန်ပြောချစ်ချင်းမြတ်တာဖြစ်တယ်ဆိုအော်ဖယားတခါချစ်ကြလို့ဆိုလိုက်ပြီးမှဖြစ်လေလာပြန်ချစ်ရောကြာလာတော့လေမောလာတယ်ဗျဘာဖြစ်လာလဲတကယ်ပြောတာမောလာတချစ်ချင်းအလင်းဖွင့်ပြခြင်းမခံရရင်ပြောတာအခုကျွန်တော်ပြောနေတာမကောင်းဘူးလားတိတ်ကိုကောင်းတာဒါပေမဲ့လေကိုခွန်အားနဲ့တွားချစ်ချင်မလွယ်ဘူးကိုပါပါလိတဲ့သူကိုကိုခုတ်ထစ်တဲ့သူကိုဒုက္ခပေးတဲ့သူကိုကြောင့်ရေလဲလဲဆွဲတဲ့သူဟာတစ်ခေါက်တော့ခွန်းလို့တာကိစ္စမရှိနှစ်ခေါက်ကိစ္စမရှိဟာဒီကောင်ကန်တက်တာမတည်ဘဲနောက်ပိုင်းကျတော့အဲ့ဒီချစ်ချင်းမြတ်တာစကားလုံးတလုံးလေးတွေကိုတော့မကြည့်ဖယားရဲ့ဖွင့်ပြခြင်းမခံရကြည့်အဲ့ဒီစကလုံးတစ်လုံးတောင်ကျွန်တော်တို့နားကိုမလဲတာထပ်ပြောမယ်ကျွန်တော်ခွန်အားနဲ့သူတပါးတွေကိုမချစ်နိုင်အောင်ထပ်ပြောမယ်နော်ကျွန်တော်ခွန်အားနဲ့သူတပါးတွေကိုအဲ့ကျွန်တော်တို့ချစ်တယ်ဆိုတာကလေကိုကိုချစ်တဲ့သူကိုပေါ်မှာကောင်းတဲ့သူကိုကိုမဆာတဲ့သူကိုကိုကျေးဇူးပြုတဲ့သူကိုအကောင်ပြောတဲ့သူခင်ရှုပြောမင်းတို့ကိုဒီလောက်တောင်မင်းတို့အပေါ်မှာကောင်းတဲ့သူကိုပဲမင်းတို့ကောင်းတယ်ဆိုရင်တာသနာပလူတွေတောင်လုံနိုင်တာကိစ္စပဲဟုတ်တယ်မလားအချစ်စရာကောင်းလို့ချစ်တာဟာကိုပေါ်မှာကောင်းလို့ချစ်တာတာသနာပလူတွေတောင်မှလုံနိုင်တဲ့ကိစ္စတွေကျွန်တော်တို့ကိုချစ်ပါလို့ပြောတဲ့ဥစ္စာကလေကိုခွန်အားနဲ့ချစ်ခိုင်းတာမဟုတ်ဘူးကြည့်ကျွန်တော်အလင်းဖွင့်ပြခြင်းခံရတဲ့ချစ်ချင်းဆိုတဲ့စကားလုံးတစ်လုံးကိုကျွန်တော်ပြောနေတာနှုတ်ကပတ်တော်ထဲမှာတရားကြားတဲ့ခါကျတော့ကျွန်တော်သွားဖတ်တဲ့ခါကျတော့အဲ့ဒီချစ်ချင်းဆိုတဲ့စကားလုံးကိုသွားဖတ်ပြီးမှကျွန်တော်ဖယားကိုယေရှုတင်တယ်ရောမအခန်းကြီး9အပိုက်ငယ်9ရောက်လာတဲ့အခါမှာဗာပြောလဲဆိုရင်ကျွန်တော်နောက်ကနေလိုက်ဆိုရအောင်ငါတို့အားပြီးတော်မူတော့တန်ရှင်တော်ဝိညာဉ်တော်ဒီဖယားတခင်ဤမြတ်တော်ကိုငါတို့ဤစိတ်နှလုံးထဲသို့ညှို့လောင်းတော်မူဤဒါဒုတိယအပိုင်းကိုကျွန်တော်ဖတ်နေတာငါတို့အားတဲ့ပေးတော်မူသောတန်ရှင်တော်ဝိညာဉ်တော်ဟာတဲ့ဖယားတခင်ရဲ့မြတ်တော်ကိုတဲ့ငါတို့စိတ်နှလုံးထားထဲမှာညှို့လောင်းပေးနေတယ်ကျွန်တော်တစ်ချိန်လုံးကလည်းဖတ်နေတာနားကိုမလဲနားမလဲတာမဟုတ်ပါဘူးဖတ်လိုက်တာပဲရှိတာပါဘုရားရဲ့ဖွင့်ပြခြင်းမခံစားရတမိတ်တရကြတဲ့အခါကျတော့အဲ့ဒီနှုတ်ကပတ်တော်သေချာလိမ့်လာနှလုံးတွင်းတဲ့အခါကျတော့အဲ့ဒီအဲမှာပြောတဲ့တန်ရှင်တော်ဝိညာဉ်တော်ကဘုရားရဲ့မေတ္တာတော်ကိုငါတို့အဲမှာညွန်လောင်းတယ်ဆိုတဲ့အဲ့ဒီမေတ္တာစကလုံးကလူရဲ့ချစ်ခြင်းကိုပြောနေတာမဟုတ်ဘုရားရဲ့ချစ်ခြင်းမေတ္တာကိုပြောနေတာဟာလေလုယာအဲ့ဒီဖယားရဲ့ချစ်ချင်းမြတ်တာမူရင်းထဲမှာအာဂဘီနဲ့ရေးထားတာဗါလဲအဲ့ဒီ
di agape sura mietta ga paya mietta paya lurga tu chede tu le chede tu ma chede tu le tu tholo kalalere tu le tu ko pye tin ne tu le akon wo chida era agape mietta sulu chin mietta tapatta mietta anai me mietta lo kho le Eri anime mita, payaye mita ga chonoruye temare, tensino winino api chonoru tema balubile. New lampi. Payaye alim pimpia jikanyare kacharo, era rhema word of core. Chansa pade kama, logosure, chansa dawe pachi. Nakumale. Tabime, edi nokubato deba rhema word, payanike pimpia go chono kansaya yare, take cheese utene. Oh, lesa tato, chono go payaga, chekaine, sura, chono ye chichene mamhoda. Koro uzo, koro ye, maha chichin nyita, agabi nyita ga, chono atema nyun lampi roja. Edi nyita ne, chono go malokainale. Chono to popo tore kaja, oh, chono atega di mamura, koro ye, a chika, chono atani, citrusinida, hallelujah. Joya, te atema lo, agabi nyita ga, si winide. ကျွန်တော်တို့ရဲ့အတ္တတာမှာဖျားခိုင်းတာကမလုံနိုင်တဲ့ဥစ္စာကိုခိုင်းနေတာမဟုတ်ဘူးမလုံနေတာမလုံနိုင်တဲ့ဥစ္စာခိုင်းတာမှမဟုတ်တာဖျားကိုယ်တိုင်ကသူကကျွန်တော်အထဲမှာအရင်စီဝင်စီတော့ကြောင့်ကျွန်တော်အထဲကနေပြန်စီထွက်စေနေတာတကြောင်မို့ကျွန်တော်တို့ရဲ့အတ္တတာမှာအဲ့ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုရင်ဖတ်ရှုဖို့လိုအပ်တယ်တကြောင်ဖတ်ရှုတဲ့အခါကျတော့
ော့အစာစားတဲ့ခါကျတော့ဒုတိယအချက်အနေနဲ့အစာစားတဲ့သူကပါရှိလဲခွန်အားရှိတယ် very good အစာစားတဲ့သူရဲ့တရမပါရှိလဲခွန်အားရှိတယ်ကျွန်တော်ပြောပြမယ်ဖယားသားသမီးဖြစ်တော့ကြောင့်အိုးပန်းခင်းတဲ့လမ်းမှာဘာခက်ခဲမှမရှိတော့အရာရာအားလုံးကစုပြီးမဟုတ်ပါဘူးတော့ကျွန်တော်တို့ကလူလောကမှာနေရတော့ကြောင့်တခြားလူတွေတွေ့ကြုံတယ်လို့ကျွန်တော်တို့လည်းဘာလို့ရမလဲတွေ့ကြုံရမှာပဲကျွန်တော်တို့ကလူလောကမှာအသက်ရှင်တော့ကြောင့်ကျွန်တော်တို့လည်းကြုံတွေ့ရမှာပဲဒါပေမဲ့ကျွန်တော်တို့ကပြဿနာတွေအခက်ခဲတွေနဲ့တွေ့ကြုံရတဲ့အခါမှာအဲ့ဒီအောက်မှာပြားပြားဝတ်ဖို့ရအတွက်မဟုတ်တွေ့ကြုံရတဲ့အမှုရာပေါ်မှာကျွန်တော်တို့ကိုကြော်လွားအောင်မြင်ဖို့အတွက်ဘုရားသခင်အလိုရှိတယ်ဟာလေလုယာအဲ့ဒီလိုကြော်လွားအောင်မြင်ဖို့ရအတွက်ကျွန်တော်တို့ရဲ့အသက်တော်မှာဘုရားရဲ့စကားကကျွန်တော်တို့ရဲ့အသက်တော်မှာနေရာယူဖို့ပဲတကယ်လို့ပြောရတဲ့တို့ရဲ့ကျွန်တော်တို့ရဲ့အသက်တာအထဲထဲမှာတဲ့ခရစ်တော်ရဲ့နှုတ်ကပတ်တရားတော်ကကြွယ်ဝစွာနေရာယူပါစေအဲ့ဒီလိုနေရာရလာတဲ့အခါကျမှကျွန်တော်တို့တွေ့ကြုံရတဲ့အမှုရာကိုဘာလို့နိုင်မလဲအောင်မြင်ကြော်လွားနိုင်မှာဘာနဲ့တော့သူလဲဆိုတဲ့ခါမှာကျွန်တော်ဣတရလူမျိုးအတ္တတာကိုတွားကြည့်တဲ့ခါမှာသူတို့တွေ့ကြုံရတဲ့ဥစ္စာအစိမ့်တွေ့ကြုံရတဲ့ပြဿနာအတူတူပဲတဖွဲ့ကညင်းညူတဲ့အဖွဲ့တဖွဲ့ကဖယားကိုချီးမွမ်းတဲ့အဖွဲ့တွေ့ကြုံရတာတခုပဲလေဘာကကွဲခြားစေတာလဲတဖွဲ့ကညင်းညူတဲ့အဖွဲ့ကဖယားရဲ့စကားသူတို့အထဲမှာနေရမရဒါပေမဲ့နောက်တစ်ဖွဲ့ကဖယားရဲ့စကားသူတို့အထဲမှာနေရာရတယ်ကြွယ်ဝနေတယ်ဖယားတခင်ကငါတို့ကိုရွေးကောက်ခဲ့တယ်အေဂရုပီကနေခေါ်ထုတ်ခဲ့တယ်ကျွန်တော်တို့ကိုနို့နဲ့ပြားရည်စီးတဲ့ခန္ဓာပြီကိုပို့ဆောင်มาဖြစ်တယ်ကြစ်တစ်ဖွဲ့ကအဲ့ဒီဖယားရဲ့စကားကိုနေရာပေးတဲ့အခါမှာအဲ့ဒီစကားကိုနေရာပေးတဲ့အဖွဲ့တွေကဝန်စားရတယ်ကျွန်တော်တို့ရဲ့အသက်တာမှာတွေ့ကြုံရတဲ့အမှုရာအတူတူပဲဘာကြောင့်တချို့ကအောင်မြင်ရတာတချို့ကအဲ့ဒီထဲမှာပလက်လန်နေရတာလေဒီနေ့နှုတ်ကပတ်တော်စားတောက်တဲ့အခါမှာကျွန်တော်ရဲ့ဝိညာဉ်ထဲမှာအားပြည့်စေပါတယ်ဒါကြောင့်ဆလန်စီယာပြောတဲ့စကားလုံးရမ်းကြိုက်တယ်တင်ဒီဝိညာဉ်လူဖြစ်ပါတယ်တင်ဒီပါလေဝိညာဉ်လူဖြစ်တယ်ဆလန်စီယာက23ထဲမှာပါပြောလဲငါဝိညာဉ်ကိုအားဖြည့်၍
ငါဝိညာဉ်ကိုဘာလုပ်ရတဲ့လဲနာမတော်ဖို့လို့ငါတရားလမ်းထဲမှာတွေးဆောင်ပြီးတယ်ဒီနေ့သင်တည်ရသင်ရဲ့ဝိညာဉ်လူကိုဖျားအားဖြည့်ပေးနေတယ်မြင်ပါစေတဘောပေါက်ပါစေနားလဲပါစေဒီနေ့ကျွန်တော်ရဲ့ဝိညာဉ်လူကအားပြည့်တဲ့အခါကျမှဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာခရစ်တော်ရဲ့အသက်ရှင်ခြင်းခရစ်တော်ရဲ့ခွန်အားနဲ့ကျွန်တော်ရဲ့အသက်တာတွေးကြုံရတဲ့အမှုအရာတွေကိုကျွန်တော်ကြော်လွှားအောင်မြင်စရာအကြောင်းရှိတယ်။အာမင်။အာမင်။ကြောင့်ဒီနေ့မိသားစုကိုအားပေးခြင်းနဲ့နှုတ်ကပတ်တော်ကိုဖတ်ရှုခြင်းရဲ့အကျိုးကဘလောက်အထကြီးတယ်လဲဆိုရင်ခုနကျွန်တော်ကြော်ခဲ့တဲ့ဥစ္စာစံပိုက်တစ်ပိုက်ယောရှုတစ်ရှိထဲမှာဒီလိုပြောပါတယ်သူပညတိကျန်းစာ၌အထူးသဖြင့်ဖတ်ကြည့်အောင်တရတောထိုပညတိကျန်းစာ၌ရေးထားသမျှအတိုင်းချစ်မြီဟုစောင့်ရှောက်ခြင်းအလို့ကျန်းစာကိုမဖက်မရွတ်ပဲမနေနေညမပြတ်ကြည့်ရှုဖတ်ရရမည်သို့ပြုလျင်သင်သည်အကျံထမြောက်၍အောင်မြင်လိမ့်မည်ဒီနေ့ဖျားသားသမီးတွေအကျံထမြောက်ခြင်းနဲ့အောင်မြင်ခြင်းနဲ့အသက်တာကိုရှင်ခြင်းနဲ့မမားပါဘူးသိကောင်းပါတယ်အဖလည်းပဲသူ့အတ္တကိုပေးပါတယ်။တေသနာကဘာလဲဆိုတဲ့အခါမှာကျွန်တော်တို့ရဲ့အတ္တထဲမှာအောင်မြင်ခြင်းအတ္တကိုကခံစားခြင်း။တပိမဲ့ဖယားတခင်ကနှုတ်ကပတ်တော်ကကျွန်တော်တို့ရဲ့အတ္တမှာဘာမလုပ်ခြင်းလဲ။ဟုတ်တယ်။နှုတ်ကပတ်တော်ကိုရဲ့အတ္တထဲမှာနေရမယူ။ချစ်တော်မိသားစုဖယားသားသမီးတွေရဲ့အတ္တမှာဖယားတခင်ကသူ့သားသမီးတွေရဲ့အတ္တမှာကြွယ်ဝခြင်းတတ္တပဲပြောပြောအောင်မြင်ခြင်းအတ္တပဲပြောပြောကောင်းစားခြင်းအတ္တပဲပြောပြောပေးတဲ့အခါမှာရှေးဦးစွာကျွန်တော်ရဲ့လူစစ်ကိုအရင်ကြွယ်ဝစေတာထပ်ပြောမယ်ဒါကြောင့်သုံးရောအခန်းကြီးတဲ့အပိုက်ငယ်နှစ်ထဲမှာအချင်းချစ်သူတဲ့တင့်ရဲ့စိတ်နှလုံးကောင်းစားခဲ့တော့တဲ့တင့်ဒီအရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမိကြောင်းငါဆုတောင်းတယ်ယနေ့ကျွန်တော်တို့လူတယောက်ရဲ့အသက်တာမှာကျွန်တော်တို့စိတ်နှလုံးသားကောင်းစားခြင်းစိတ်နှလုံးကောင်းစားခြင်းဆိုတာကကျွန်တော်ရဲ့ဝိညာဉ်ကောင်းစားခြင်းကနေပဲလာတာကျွန်တော်ဝိညာဉ်မကောင်းစားဘဲနဲ့ကျွန်တော်စိတ်နှလုံးသားမကောင်းစားဘူးယနေ့ကျွန်တော်ဝိညာဉ်ကောင်းစားခြင်းဆိုဖခင်ရဲ့နှုတ်ကပတ်တော်ကရွှေငွေအထောင်တောင်းထက်မကတာ၍ကျွန်တော်ထဲမှာမင်္ဂလာရှိတာအဲ့ဒီနှုတ်ကပတ်တော်အပေါ်မှာကျွန်တော်ရဲ့အတ္တတာထဲမှာအခြေမတည်ဘဲနဲ့ကျွန်တော်ရဲ့အတ္တတာကောင်းစားစရာအကြောင်းမရှိဘူးဖြက်လန့်မရအောင်နော်ယုံကြည်သူတွေဖြက်လန့်မရအောင်အဲ့ဒါကျွန်တော်တို့ရဲ့အတ္တတာအထဲထဲမှာဖယားတခင်ကိုကိုကိုညင်းပါလို့တခင်ရှုပြောတဲ့စကားအဲ့ဒါပဲကိုကတော့ဘာဖြစ်လဲအစင်ပြေတဲ့အခါပေါ်လာလိုက်အစင်မပြေဘူးဆိုရှူသွားလိုက်ရင်းကုန်တင်ပေါ်လို့ပဲနော်ပေါ်လာလိုက်ထွက်သွားလိုက်ဖယားကသူ့သားသမီးတွေရဲ့အတ္တတာအထဲမှာအဲ့ဒီလိုမျိုးနဲ့သွားလာစေချင်တာမဟုတ်ဖယားကသူ့တာသမီးတွေရဲ့တမသူ့ကိုယ်တိုင်နေရာယူပြီးမှသူ့ရဲ့အတ္တကနေသူ့ရဲ့ရှင်ခြင်းအတ္တနဲ့ကျွန်တော်တို့ရဲ့တရမနေတိုင်းမိုးရွာရင်လည်းကိစ္စမရှိနေပူရင်လည်းကိစ္စမရှိဘယ်လိုအခြေအနေမျိုးပဲဖြစ်ဖြစ်တောင်းတောင်းမိတဲ့တာသမီးဖြစ်စေခြင်းတယ်ဟာလေလုယာအာမင်တချို့ကျွန်တော်တို့ရဲ့တရမဖယားက principle ဆိုတဲ့နေရာမှာပြီးပြီးတာနှုတ်ကပတ်တော်ရဲ့အတ္တတရမတတို့ကျွန်တော်ရဲ့အတ္တမအဲ့ဒီနှုတ်ကပတ်တော်က99ရာခိုင်နှုန်းပြောမယ်ဗါလဲနှုတ်ကပတ်တော်99ရာခိုင်နှုန်းကျွန်တော်တို့ဘလို့အသက်ရှင်ရမလဲဆိုတာပြောပြီးပြီဘလောက်လဲကျွန်တော်တို့ဘလို့သက်ရှင်ရမလဲဆိုနှုတ်ကပတ်တော်ပြောပြီးပြီဒါပေမဲ့နှုတ်ကပတ်တော်တဲ့ရာခိုင်နှုန်းကမောင်မောင်မင်းမဖြူကိုလက်ထက်တော့ရေးထားလားရေးထားပါဘူးမောင်လားမင်းဟလာအင်ဂျင်နီယာလို့ရေးထားလားမရေးထားပါဘူးတခြားကျွန်တော်ရဲ့အတ္တအထေထဲမှာနှုတ်ကပတ်တော်က99ရာခိုင်နှုန်းကျွန်တော်ကိုရှင်တန်ဖို့ရန်အတွက်ဒီထဲမှာပြောပြီးပြီတပိမဲ့ခုနပြောတဲ့တဲ့ရာခိုင်နှုန်းကိုအရွယ်ရောက်လာတဲ့အခါမှာကိုဘာလုပ်ရမလဲဘို့ဘာကင်ရမလဲကိုဘဒူနဲ့လက်ထက်ရမလဲကိုဘာခီးဆက်ရမလားဘာလုပ်ရဒီရတွေကနှုတ်ကပတ်တော်ထဲမှာဗာပြောလဲဆိုသန့်ရှင်တော်ဝိညာဉ်တော်ကသူသားသမီးတွေရဲ့အတ္တအထက်မှာတွင်တင်လမ်းပြပေးနေတယ်ဟာလေလုယာ
ဒါ editation တော့ဝိညာဉ်တော့တုန်တင်လမ်းပြချင်းခံရဖို့ရအတွက်လည်းပဲကျွန်တော်တို့ရဲ့အသက်တာထဲမှာသက်ရှင်တော့ဝိညာဉ်တော်ရဲ့စကားပြောခြင်းကို sensitive ဖြစ်ဖို့လိုအပ်တယ်။တမို့ယောဟန်အခန်းကြီး14အပိုင်းငယ်26ရှိမလားမပြောတော့ရေးထားမလားမသိ။ယောဟန်14အပိုင်းငယ်26ရောက်လာတဲ့အခါမှာဒီလိုပြောပါတယ်။ခမီးတော်ကြီးတဲ့သခင်ယေရှုပြောတဲ့စကားဖြစ်ပါတယ်။ငါအတွက်ကြောင့်စေလွတ်တော်မူသောဥပိ္ပစေဆရာတီးဟုသောတန်ရှင်သောဝိညာဉ်တော်သည်သင်တို့အားခသိမ့်သောအရာတို့ကိုပြတ်တတ်တွင်တင်၍တယ်။တခင်ယေရှုကမကြခင်မှာလူသားတွေအတွက်အသေးခံမယ်၊တကြွချင်းခံမယ်၊သုံးရက်မြောက်တော်နေ့မှာတည်ခြင်းမြစ်ဆူမံကိုရှင်ပြန်ထမြောက်မယ်။ပြီးတဲ့အခါမှာငါခမီးတော်ကတန်ရှင်သောဝိညာဉ်တော်ကိုဘာလုပ်ပေးမလဲ။စေလွတ်ပေးမယ်။အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ဒီတဲ့ခတ်သိမ်းတော်အရာတို့ကိုပြတတ်တွင်တင်မယ်ဘာကိုလုပ်ပေးမလဲကျွန်တော်တို့ရဲ့အတ္တမှာပြတတ်တွင်တင်ပေးမယ်ပြတတ်တွင်တင်ရွေးတဲ့ငါပြောခဲ့တမျှတော်စကားတို့ကိုဗါတယ်လေသခင်ယေရှုက၃နှစ်ခွဲပတ်လုံးသူတို့နဲ့စကားပြောနေတဲ့အခါမှာအများကြီးပဲနိညာနိညာပြောတဲ့စကားလုံးတွေသူတို့နားမလဲတဲ့ခန္ဓာတွေလည်းရှိတယ်အဲ့ဒီစကလုံးတွေကိုတဲ့သင်တို့တွေကိုတဲ့နားလဲစီမယ်လောလောဆယ်နားမလဲပြီမယ်နားလဲစီမယ်သူကပြန်လဲပြီးမှဩဝိညာဉ်တော်ဖွင့်ပြတဲ့အခါခုနကျွန်တော်ပြောပြီးပြီဝိညာဉ်တော်အလင်းဖွင့်ပြတဲ့အခါကျတော့ချစ်ချင်းမေတ္တာဆိုတဲ့စကလုံးတစ်လုံးတောင်မှကိုယ့်ရဲ့အသက်မှာကြီးစွာတော့ကောင်းကြီးဖြစ်စေတာအဲ့ဒီနောက်ပိုင်းမှာကျွန်တော်တဘောပေါက်လာတဲ့အခါမှလေချစ်ဖို့ရန်အတွက်ကျွန်တော်မကြိုးစားတော့ကိုယ်တော်ကိုရရဲ့အဂဘိမြတ်တာကကျွန်တော်အထက်ကနေချစ်ပေးပါကျွန်တော်ကိုရကိုနေရာပြီးမှကျွန်တော်အထက်ကနေချစ်ခိုင်းတော့လေကိုရကျွန်တော်ခွန်အားနဲ့ကျွန်တော်မချစ်နိုင်တော့ကျွန်တော်အထက်ကနေကိုရချစ်ပြီးဟာအလုံးဖြစ်တယ်ဗျာအလုံးဖြစ်တယ်ဖျားလှုပ်တာအာမင်ဂျက်ရှင်နာမှာဘုန်းကြီးပါစေကြောက်ရင်ကျွန်တော်တို့ရဲ့အတ္တမှာအဲ့ဒီနှုတ်ကပတ်တော်ကိုစားတောက်တဲ့အခါမှာကျွန်တော်ရဲ့အတ္တမှာဝိညာဉ်အစာစားတဲ့အခါမှာခွာရှိရောမကောက်ပြတနာရီအခက်ခဲတွေကိုကျော်လာအောင်မြင်ခွင့်နဲ့ဖျားခင်ပြင်ဆင်ပေးတာဖြစ်တယ်။အာမင်။ကြည်ကျွန်တော်တို့ရဲ့တရမအဲ့ဒါဖြစ်အောင်ဘယ်ကအောင်မလဲ။နောက်ဆုံးတရားလေးနဲ့ကျွန်တော်ဤကုံချုပ်ချင်တယ်နော်။နှုတ်ကပတ်တော်ကိုစားတောက်တဲ့အခါမှာကျွန်တော်တို့ရဲ့အတ္တအထက်မှာအဲ့ဒီနှုတ်ကပတ်တော်ကျွန်တော်တို့တန်ရှင်းရေလုပ်ပေးတယ်။ဘာလုပ်ပေးလဲ။တန်ရှင်းလုပ်ပေးတယ်။ဒါကြောင့်မို့အီဖက်ငါ29ထဲမှာကျွန်တော်လူတလောက်ပဲကျွန်တော်ဖတ်ချင်ပါတယ်။အညစ်ကြေးတင်ခြင်းနဲ့အယေတွန့်ခြင်းမှစသည့်လွတ်လပ်တဲ့ဖြင့်အတေတင့်တယ်လျက်ရှိတော်အတင်းတော်ကိုတဲ့ခရစ်တော်ဒီမိမိအားဆက်တအံတော်ငါတဲ့နှုတ်ကပတ်တော်ရည်၌စီကြောခြင်းအဖြစ်စင်ကြယ်တန့်ရှင်းစေမိအကြောင်းဒီနားမှာဗာတွေ့ရလဲဆိုရင်နှုတ်ကပတ်တော်ရည်နဲ့စင်ကြယ်တန့်ရှင်းစေတယ်ဟာလေလုယာတော့နှုတ်ကပတ်တော်ကိုကျွန်တော်တို့ဖြည့်တဲ့အခါမှာကိုယ့်အထဲမှာဖြည့်တဲ့အခါမှာအဲ့ဒီနှုတ်ကပတ်တော်ကကိုယ့်ရဲ့အတ္တအထဲထဲမှာအစပလုံညစ်ပတ်တဲ့အရာကိုမလို့ခြင်းနဲ့အတ္တတွေကိုနှုတ်ကပတ်တော်ရေကကျွန်တော်အထဲမှာတန့်ရှင်းပေးတာကိုယ့်ရဲ့အတွေးခေါ်တွေကိုလည်းစင်ကြယ်စေတယ်တန့်ရှင်းစေတယ်နှုတ်ကပတ်တော်ကိုကျွန်တော်တို့ရဲ့အတ္တထဲမှာနေရာပေးလာတဲ့အခါမှာကိုယ့်အထဲမှာကိုယ့်အထဲမှာအစပလုံတွေနေရာယူစရာအကြောင်းမရှိတော့အဲ့ဒီနှုတ်ကပတ်တော်ကဘာဖြစ်စေလဲမလိမ္မာတဲ့သူကိုလိမ္မာစေတယ်အဲ့ဒီနှုတ်ကပတ်တော်ကကျွန်တော်ရဲ့အတ္တထဲမှာပြုပြင်ပေးလာတော့တယ်။ဟာလေလုယာ။တည့်ရဲ့အတ္တထဲမှာပြုပြင်ပေးလာတော့တယ်။ဒါကြောင့်မို့ကျွန်တော်ရဲ့နှုတ်ကပတ်တော်ဖတ်တဲ့အခါမှာသင်တို့အလိုရှိစေခြင်းက၎င်းအချင်းချင်းစေခြင်းက၎င်းသင်တို့အထင်းမှာစေတနာတော်အပြည့်ပြုပြင်ပေးနေတဲ့သူကဖရာတခဲ။အဲ့ဒီနှုတ်ကပတ်တော်ရှင်ပြေဖရာကကျွန်တော်အထက်ထဲမှာလှုပ်ဆောင်လာတဲ့အခါမှာအဖတ်နေတဲ့အတ္တလေးကျွန်တော်အသက်ရှင်လာနိုင်လားရှင်လာနိုင်တယ်သူကိုယ်တိုင်ကျွန်တော်အထဲကနေလုတ်ပေးနိုင်တော့အကြောင်းဖြစ်တယ်အဖတ်နေတဲ့အချင်းနဲ့ကျွန်တော်တွာလာနိုင်လားတွာလာနိုင်လားတယ်အဖတ်ကိုယ်တော်တိုင်သူဝိညာဉ်တော်အဖြစ်ကျွန်တော်ရဲ့အတ္တမှာအသက်ရှင်စေတတ်တဲ့ဝိညာဉ်တော်ကသိနေတဲ့ကျွန်တော်ရဲ့ကိုယ်ကာယကိုရှင်သန်စေလာတယ်ဖျားရှင်နာမှာဘုန်းကြီးပါစေဒါကြောင့်ဒီနေ့ရောက်လာတဲ့တာသမီတွေကျွန်တော်ရဲ့အတ္တကိုဘာနဲ့ဖြည့်နေသလဲခရစ်တော်ရဲ့နှုတ်ကပတ်တရားတော်ကကျွယ်ဝစွာနေရာယူပါစေအာမင်နှုတ်ကပတ်တော်အဖြစ်ဖျားခင်ရောက်တိုင်းကိုကောင်းချီးပေးပါစေအာမင်အာမင်ကျွန်တော်
ွဲတော်မင်္ဂလာတွားရအောင်နော်ဂျေဇုပြုပြီးမှပွဲ